United နဲ့စာချုပ်သစ်လက်မှတ်ရေးထိုးပွဲကဂါနာချိုရဲ့ထူးခြားချက်ကိုထောက်ပြခဲ့တဲ့ United ပြည်သူများဘယ်လိုများလို့မြင်လာပါခင်ဗျာ။မြန်မာ platform ရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ Manchester United ဟာအသင်းရဲ့လုံခြုံရေးကစားသမားလေးဂါနာချိုကို2028ခုနှစ်ထိရှိစေမဲ့စာချုပ်သစ်တရချုပ်ဆိုနိုင်ခဲ့ပြီဖြစ်ပါတယ်။ဂါနာချိုဟာနေရာဒီနီးပြား Eric Ten Hag လက်အောက်မှာတောက်ပလာတဲ့ကစားသမားတစ်ယောက်ဖြစ်ပြီးကမ္ဘာ့မတိုင်ခင်ကစားခဲ့တဲ့ Fulham နဲ့ Premier League ပွဲဝစ်ဆန်နဲ့ကစားခဲ့တဲ့ FA Cup ပြိုင်ပွဲတွေမှာနောက်ကျအနိုင်ဂိုးတွေသွင်းယူပေးနိုင်ခဲ့သူဖြစ်ပါတယ်။United ပြည်သူတွေဟာဂါနာချိုရဲ့အလားအလာကိုသိရှိခဲ့တာကြောင့်စာချုပ်သစ်ချုပ်ဆိုဖို့အလိုရှိခဲ့ကြပြီးအခုတော့အဲ့ဒီဆန္ဒတွေအားလုံးပြည့်ဝသွားခဲ့ပြီဖြစ်ပါတယ်။ United ဟာ Sir Alex Ferguson ရှိခဲ့စဉ်တုန်းကကမ္ဘာအကောင်းဆုံးကွင်းလှည့်ကစားသမားဖြစ်လာနိုင်တဲ့ပေါ်ပါကိုအလွတ်ပြောင်းရွှေ့ခြင်းနဲ့လက်လွတ်ခဲ့ရပြီးအချိန်တစ်ခုကြာမှာစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ပြန်လည်ခေါ်ယူခဲ့ရတဲ့တာဝန်မျိုးရှိခဲ့ပါတယ်။ဒါကြောင့်လည်း United ပြည်သူတွေဟာဂါနာချိုလိုအလားအလာရှိတဲ့ကစားသမားတယောက်ကိုထပ်မံဆုံးရှုံးရမှာစိုးရိမ်နေကြတာဖြစ်ပါတယ်။ကနာချိုဟာစာချုပ်သစ်အရ United မှာ2028ခုနှစ်တွင်ဆက်ရှိနေမှာဖြစ်ပြီးတပတ်လောက်ခလာစာပေါင်9000အထိရရှိသွားမှာဖြစ်ပါတယ်။ United ပြည်သူတွေဟာကနာချိုရဲ့စာချုပ်သစ်လက်မှတ်ရေးထိုးပွဲမှာအာဂျင်တီးနားလူငယ်ကစားသမားလေးရဲ့ထူးခြားချက်တစ်ခုကိုတည်ထားမိခဲ့ပြီးနောက်ပြောင်ခဲ့ကြပါတယ်။အဲ့ဒါကတော့ကနာချိုရဲ့သွားရည်ပဲဖြစ်ပါတယ်။စာချုပ်သစ်လက်မှတ်ရေးထိုးပွဲမှာကနာချိုရဲ့သွားရည်ဟာအရင်ကနဲ့မတူပဲဖြူဖွေးနေတာကို United ပြည်သူတွေတည်ထားမိခဲ့ကြတာဖြစ်ပါတယ်။ကနာချိုဟာဒဏ်ရာမရခင်တုန်းကအာဘာတရအောင်ပွဲခံခဲ့ရမှာသွားရည်ဝါနေတာကိုပြည်သူတွေကမှတ်မိနေခဲ့ကြပါတယ်။အခုတော့ဂါနာချိုတရားသွားတွေကိုဖြူဖွေးအောင်လုပ်နိုင်ခဲ့တယ်လို့ဆိုရမှာပါပဲ။ပရိသတ်တွေကလည်းဂါနာချိုရဲ့သွားဖြူဖြူလေးတွေကိုကြည့်ပြီးမှတ်ချက်အမျိုးမျိုးပေးခဲ့ကြပါတယ်။ပရိသတ်တို့ကစာချုပ်သစ်လက်မှတ်ရေးထိုးပွဲတုန်းကဂါနာချိုရဲ့ပုံတွေကိုသေချာကြည့်ပါ။ဘာထူးခြားတာမြင်လဲ။ဒီကောင်လေးတော့ဒီပွဲရှိတာတိလို့သွားတွေဖြူအောင်လှုပ်ထားပုံပဲလို့မှတ်ချက်ပေးခဲ့ပါတယ်။နောက်တစ်ခုကလည်းဂါနာချိုတရားစာချုပ်သစ်ထိုးပြီးရလာတဲ့ပတ်စံနေနဲ့သွားတွေဖြူဖွေးအောင်လုပ်လိုက်တာဖြစ်မယ်လို့နောက်ပြောင်ခဲ့ပါတယ်။နောက်တစ်ခုကလည်းဂါနာချိုစီကသိကျင်တာတစ်ခုပဲရှိပါတယ်။သွားတွေဖြူဖွေးလာအောင်ပမာသွားလုပ်ခဲ့တာလေ။ငါလည်းအခုသွားဆရာဝန်တယောက်စီသွားပြဖို့လိုအပ်နေပြီလို့ပြောဆိုသွားခဲ့ပါတယ်။ United ဟာပြီးခဲ့တဲ့ကြာကကစားခဲ့တဲ့ Premier League ပွဲစဉ်မှာ Tottenham နဲ့တစ်ဖက်နှစ်ကိုးစီတေးရလက်ထွက်ပေါ်ခဲ့တာကြောင့် Champions League ဝင်ဝင်အတွက်အနေငယ်စိုးရိမ်စရာဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းလက်ကျန်ပွဲစဉ်6ပွဲမှာ3ပွဲလောက်အနိုင်ရယူနေတဲ့ Champions League ဝင်ဝင်ရရှိဖို့ကြိမ်းနေလောက်ဖြစ်သွားမှာဖြစ်ပါတယ်။ United အနေနဲ့မနက်ဖြန်နေ့ဝင်နေမှာပုံစံကောင်းနေပြသနေတဲ့ညပြ Unai Emery ရဲ့ Villa ကိုအိမ်ကွင်းမှာယှဉ်ဆိုင်သွားရမှာဖြစ်ပါတယ်။ United တို့ Champions League ဝင်ဝင်ရယူသွားနိုင်မလား။မြို့တော်ဟောင်းပိတ်တဲ့ကြီးကဘယ်လိုများထင်မြင်မိပါကလေး။ Comment မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။